ကျွန်တော်အခုခေတ္တနဲ့တီးပြီးဆိုပဲတခြင်းကပမာတခြင်းလေးဒါပေမဲ့ခေတ္တနဲ့ပြောင်းကြည့်မယ်အဲဒီတခြင်းလေးကိုဘာလို့တီးဆိုနေတာလဲဆိုတော့ဒီတခြင်းကရွေးကောက်ပွဲနဲ့ပတ်သက်နေတယ်ဒီတခြင်းကိုရေးတဲ့သူကတော့ပျော်ပွဲမြို့နောက်ဘက်ကတောင်ချောင်းမိုးဆွေရွာလေးရှိတယ်အဲ့ဒီရွာကိုမြင်ထူးတဲ့သူကဘေးသိဆရာထင်ပါရဲ့သူဆိုတဲ့တခြင်းသူရေးတဲ့တခြင်းကျွန်တော်ကြိုက်လို့သူရှိရတယ်နော်တခြင်းလေးတက်လာတယ်ပေါ့ဗျာအဲ့လိုကျွန်တော်တီးဆိုပြမယ်ဒီတခြင်းရဲ့ခေါင်းစဉ်ကလူလူအတိညာရှင်တန်ဖို့လိုတယ်ရွေးကောက်ပွဲမှာလူလူအတိညာရှင်တန်မှတိုင်းပြည်ခေါင်းစားမယ်တခြင်းလေးပါကဲအဲ့ဒါလေးထားထောင်ကြည့်အောင်နော်ချောင်းကိုစားတဲ့ကြောင်ညိုပါရီပေါ်များလာတဲ့တို့မြမပြေဝဲဖြတ်စားလက်စားမတရားတင်ဝဲလမ်းစဉ်လွဲကသစ္စာဖောက်လို့ရဲ့အချောင်းကိုစားတဲ့ကြောင်ညိုပါရီပေါ်များလာတဲ့တို့မြမပြေဝဲဖြတ်စားလက်စားမတရားတင်ဝဲလမ်းစဉ်လွဲကသစ္စာဖောက်လို့ရဲ့ရတော့လေသူတို့ပဲကောင်းစားသွားကြတယ်တိုင်းပြည်အချို့ကတော့ကြောက်ထိုးလို့သာတကယ်ပဲခြားကြလေနိုင်ငံရေးကိုဆွေရောင်ပြကခုတ်သွေးစပ်အတော်ကြာနေပြီကွယ်ဒီမင်းဒီဆိုဒီအချို့မျိုးနဲ့ဒီမိုးဒီလေဒီလူတွေကိုဖယ်ရှားရပါမယ်ဒီမိုကရေစီကွဲကဖြောက်တဲ့အချောင်းသမားဝါဒကြာဆုံးရစေမယ်ဒီမင်းဒီဆိုဒီချိုးမျိုးနဲ့ဒီမိုဒီလေဒီလူတွေကိုရွေးကောင်းမယ်နဲ့ဖယ်ရှားရပါမယ်ဒီမိုကရေစီကွဲကဖြောက်တဲ့အချောင်းသမားဝါဒကြာဆုံးရစေမယ်ခေတာကြောင့်စီစီငင်းငင်းချီနေပါပြီကွယ်အဲလူခွေရည်လဲဆုံးရှုံးနေလက်သိရသိစိတ်ဆိုးဆိုးတော့ဘူးဖြိုးတော့ဘူးချဲထွက်သည်များတတ်ွေဘယ်မကြံနေတရားစားတာဘာမှမရှိအောင်ကွယ်ရွေးကောက်ကွယ်မယ်ချမမာရောင်လူလူအသိဉာဏ်ရှင်တန်ဖို့လိုတယ်ဒီမင်းဒီဆိုဒီချိုးမျိုးနဲ့ဒီမိုးဒီလေဒီလူတွေကိုရွေးကောက်ပဲနဲ့ဖယ်ရှားရပါမယ်ဒီမိုကရေစီကွဲကဖြောက်တဲ့အချောင်းသမားဝါဒကြာဆုံးရစီရပါမယ်